ငါကခုနရောက်ရှိနေတာတော့ဒီ Huawei ရဲ့ဘာလို့ smartphone app လောက်ကိုရောက်ရှိနေတာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်တော့တကယ်ကိုနည်းပညာဘာလို့ technology မြင့်တဲ့ဒီ smartphone app တွေကို new experience လုပ်လို့ရမယ်သူတို့ဒါ demonstration လုပ်ထားတာပေါ့။တချို့ပစ္စည်းတွေကတော့ဒီတရုတ်နိုင်ငံမှာရောင်းနေတယ်ပေါ့နော်။အဲတချို့ပစ္စည်းတွေကတော့မရဘူးအဓိက language barrier ရယ်။အဲတခြားဒီ language အခက်အခဲကြောင့်လို့ပေါ့နော်။ဆိုတော့ဒီမှာဘာရှိမလဲဆက်ကြည့်ရအောင်နော်။ဆိုလို့ရှိရင်တော့ဗောနောတကယ်ကို Huawei ရဲ့နာမည်ကြီးတဲ့ဒီ smartphone ဗောနောဆိုတော့ဒီပညာကိုအရင်လိုတွေ့ရမယ်။နှမောက်ဗောနောအားလုံးသိရတဲ့တကားအိမ်ကတကားဖွင့်မယ်ဆိုလို့ရှိရင်တကားဘယ်လိုဖွင့်ရလဲ။ဒီမှာ solution CCTV ရှိတယ်။ဒါ CCTV ပါဆိုရင်ကိုဝင်လာတာလားကိုဝင်လာတာလားငိုတခြားလူဝင်လာတာလားဆက်လက်ပြီးဗောနောအကုန်လုံးသူကမှတ်ထားတယ်။ဆိုတော့ဒါကတော့တကားပိုင်းဒီမှာဆိုရင် fingerprint တခြားဟာရတယ်ဗောနော။ဆိုတော့ဟိုဘက်မှာကျတော့ဒီ TV ရှိတယ်။ဒါက TV ရဆိုလို့ရှိရင် first generation ဗောနော။ first generation မှာဆိုလို့ရှိရင်ဒါပထမဆုံးအခုမှပဲသူတို့ကမိတ်ဆက်လိုက်တာ။ဆိုတော့ဒီ smart home မှာဆိုလို့ရှိရင်ဒီလုံးဝ AI နေဆိုလို့ရှိရင်အများကြီးပါတယ်။အဲဒီခုနဟန်ဒီပြရရုပ်ကတ်ထဲမှာလို့ပဲဗောနော။ဒီလိုချင်းနေပါဆော့လို့ရှိရင်လည်းကိုချင်းဆော့တဲ့ပုံစံထိနေတော့မလို့တော့ဗောနော။ဆိုတော့ video call တွေပြောလို့ရတယ်ဒီ big screen ကြီးထဲမှာပဲကို family နဲ့ group chat တွေပါလုပ်မယ်ဆိုလို့ရှိရင်လည်းလုပ်လို့ရတယ်ပေါ့နော်ဆိုတော့ဒါလေးကအရင်အဆင်ပြေတယ်ဒီထပ်ပို့ပြီးတော့စိတ်ဝင်စားစရာကောင်းတာကအခုဒီမှာတွေ့ရတယ်ပေါ့နော် future kitchen လို့သူတို့ခေါ်တယ်ဆိုတော့အဲ့မှာဆိုလို့ရှိရင်ကိုယ့်ရဲ့ချက်ချာပေါ့နော်ကိုလက်ပုံစံပါပဲကိုမျိုးမျိုးလက်အဖွင့်အပိတ်လုပ်လို့ရတယ်ကိုယ့်ချက်ချာကိုသုံးပြီးတော့ခိုင်းဆိုရင်ဟန်ဒီလိုကဖုန်းနဲ့ဆိုရင်ဖုန်းရဲ့ချက်ချာနဲ့အဖွင့်ပိတ်လုပ်လို့ရတာရှိတယ်သူကအခုဟာကဒီကိုယ့်ချက်ချာကိုပဲသုံးပြီးတော့ခါကြတော့ဒီအဖွင့်အပိတ်ပေါ့နော်ကိုယ့်ရဲ့ kitchen ကိုအခုဆိုလို့ရှိရင်ပွင့်သွားပြီပွင့်သွားပြီအခုဆိုလို့ရှိရင်ဒါဟန်ဒီလက်နဲ့ညိုလေးပဲလုပ်လိုက်တာငါတို့ပြန်ပိတ်ချင်တယ်ဆိုလို့ရှိရင်လည်းလက်နဲ့ပဲပိတ်သွားပြီအဲ့ဒါဆိုသူရဲ့ဒီ smart home technology ကအရန်ကိုမြင့်နေဆိုတော့နောက်ထပ်တစ်ခုကဟန်လီတို့ဒီ TV ထဲမှာအခုချိန်မတွေ့ရသေးဘူးအဲ့ဒါဘာလဲဆိုတော့ sleep ကိုရဲ့အိတ်ဆက်မှုကိုတိုင်းတိုင်းဒီကဲ smart ပေါ့နော်အဲ့ရပေါ့နော်ဆိုတော့အဲ့မှာဆိုလို့ရှိရင်ကိုကသူ့ဒါ language ကတော့တရုတ်လိုပဲပြောလို့ရတယ်ပေါ့နော်ဆိုတော့ကိုကမင်္ဂလာပါအဲသူ့နာမည်ခေါ်လိုက်တယ်ပေါ့你好我要睡觉我要睡觉好来做个好梦ခေါ်လိုက်ပြီလို့ရှင်ကွာအိတ်တော့မယ်အိတ်တော့မယ်လို့ပြောလိုက်လို့ရှင်လဲသူကတကယ်မီးတွေကိုတော့အမောင်ချပစ်တယ်ခုနဟန်ဒီပြထားလို့ပဲဗောနောအမောင်ချပစ်တယ်တကယ်လို့မနဲ့ရောက်ပြီဆိုလို့ရှင်လဲမနဲ့ဒီအနိုးဆက်လေးတွေဖွင့်ပေးတယ်ပြီလို့ရှင်မီးတွေဖွင့်ပေးတယ်ဗောနောဆိုတော့အဲ့လိုလုပ်ပြီးရဲ့ဆိုတော့နောက်ထပ်အရန်ကိုဒီထပ်ပို့ပြီးမြင့်သွားတာဒီဘက်မှာဆိုလို့ရှင်ဒီ magic mirror ဆိုပြီးရှိရဗောနော magic mirror ဟန်ဒီတို့တခါမှလည်းမတွေ့ဘူးဇက်ကားတွေပါတယ်ထဲမှာတော့တခါတလေမရှိဘူးဗောနောဆိုတော့ magic mirror ကဘာလဲဆိုတော့ဒီမှာထိလိုက်တာနဲ့အခုမြင်နေရတဲ့အတိုင်းအဲ့ဒီတော့ဟိုဒီ basin ပေါ်မှာ magic mirror လေးရှိတယ်ဆိုတော့အခုဒီမှာအခုမြင်ရတဲ့အတိုင်းပဲဒီမှာဆိုလို့ရှိရင်ကိုအများကြီးပဲထိလို့ရတယ် touch လုပ်လို့ရတယ်ကိုအတိတ်ကဒီ magic mirror ဘယ်လိုခေါ်လဲဆိုတော့ကိုရဲ့ personal ထောက်ချလို့မျိုးသူကလုပ်ပြီးအဓိကကိုကဘယ်နှစ်ကြိမ်လမ်းလျှောက်ပြီးပြီလဲသွားဘယ်နှခါတိုက်ပြီးလဲကိုရဲ့ skin quality ကဘယ်လိုရှိလဲစသဖြင့်ပေါ့နော်ပြီးတော့နောက်တစ်ခုကဒီ magic mirror ဒီမှာရှိတဲ့ smart home ရဲ့ပစ္စည်းတွေအကုန်လုံးလို့လို့ကဒီ wifi နဲ့ချိန်ထားတာဆိုတော့ဥမာကိုကရေခုနဆိုလဲဟန်ဒီတွေ့ကရေကွက်ဆိုတော့ရေကွက်ထဲမှာဆိုလဲသူကလုံးဝ smart ကပ်ပေါ့နော်ဆိုတော့အဲ့မှာကိုရေဘလောက်တောက်ပြီးပြီလဲဆိုတော့ data တွေကိုစာဒီထဲမှာပြန်မျိုးကြည့်လို့ရတယ်ဆိုတော့ဒီမှာဆိုလို့ရှိရင်အခု data ဆိုလို့ရှိရင်ကိုဘလောက်ပြေးထားလဲဘလောက် calorie burn ပြီးပြီလဲ blood sugar level ကဘလောက်လဲ water intake ကဘလောက်ရှိပြီလဲပေါ့နော်ကိုရေဘလောက်တောက်ထားပြီလဲပြီးလို့ရှိရင်ကိုယ့်ရဲ့ skin quality ဆိုလို့ရှိရင်လည်း skin quality ကဘယ်လိုရှိနေလဲ oily skin လားဆက်သဖြင့်ပေါ့နော်အဲ့လိုအများကြီးပဲသူဒီမှာလုပ်လို့ရတယ်ပြီးတော့တချင်းတချင်းပြလို့ရတယ်ကိုရဲ့ဒီမှာလောကတကယ် robot ပုံစံမျိုး robot တော့မဟုတ်တော့လော AI ရဲ့သူ့ရဲ့ artificial intelligence အရင်ကမိုက်လာတယ်။ဟောဒီမှာဆိုရင်တခြင်းတွေကိုကြိုက်တဲ့တခြင်းယူလို့ရမယ်။အခု weather အခြေအနေကဘယ်လိုရှိပြီလဲ။စသဖြင့်အများကြီးကြည့်လို့ရတယ်။နောက်တစ်ခုကဒီမှာဆိုလို့ရှိရင်ဒါ smart toilet ဆိုပြီးသူကပြောရဲပေါ့နော်။ဒါဒီ smart toilet မှာဆိုလို့ရှိရင်သူကအဓိက urine test ။ဟန်ဒီအများကြီးအနေနဲ့ urine test ကိုလုပ်ရတယ်။အမြင်ရမှာနော် urine test လုပ်ရတဲ့အခါမှာသူက urine test ပေါ်နေလို့ထည့်စရာမလိုတော့ဘူးဒီမှာပဲသူကတခါတိုင်းမိတာဖြစ်သွားတယ်ဆိုတော့ဆက်သက်ဖြစ်ပေါ်နော်ဒီ smart home technology ကအရင်ကမြင့်နေဟိုဘက်မှာဆိုလို့ရှိရင်လည်းဒီကိုစိတ်ဝင်စားစရာကောင်းတဲ့ဒီ smart home နဲ့ပတ်သက်တဲ့ပစ္စည်းအများကြီးရှိတယ်အခုဟန်ဒီတွေ့ကြုံရလောက်ဆိုလို့ရှိရင်တကယ် wow ဆိုပြီးဖြစ်သွားတယ်ပေါ့နော်တခါမှကိုမတွေ့ကြုံဘူးတာတကယ် TV ရဲ့ဒီဇက်ကားရဲ့တကယ်ကိုနည်းပညာမြင့်တဲ့ဇက်ကားတွေထဲမှာတော့မတွေ့ရတဲ့ဟာတွေကိုဒီမှာတွေ့ရတယ်ဆိုတော့အရင်ကမိုက်တဲ့ voice command တွေရောပေါ့နော်ဆိုတော့အရင်ကစိတ်ဝင်စားဖို့ကောင်းတယ်ဒီတော့မှဒီမှာလာနေနေပေါ့နော်ဆိုတော့အရင်စိတ်ဝင်စားဖို့ကောင်းပါပါကြည့်ရှုပြည့်တဲ့ဂျစ်စတမရှင့်